မင်္ဂလာပါရှင် Local News Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာတွေကတော့အပင်ကိုမြေဩဇာကျွေ၍ကိုင်းပြားကိုခုတ်သည့်ရန်ကုန်ရဲမြား၏မူရစေလူဖမ်းပွဲရသည်ဆိုတဲ့အကြောင်းအရာနဲ့တူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။မူရစေဝါလက်ကားရိုင်းများကိုလက်လျူရှူထားပြီးတုံးဆွဲသူများကိုပြစ်မှတ်ထားရှာဖွေဖမ်းဆီးသည်။စစ်ကောင်စီရဲမြား၏မူရစေဝါလူဖမ်းပွဲရသည်သည်22ကုန်ကားနှင့်အချိန်များတွင်စတင်နေရှိသည်22တိုင်းမူရစေဝါပမာဏအနည်းငယ်လောက်တွေ့ရှိမှုများဖြင့်လူငယ်များပြအကျဉ်းထောင်သို့ယခုကဲ့သို့ကာလမျိုး၌ပုံမရောက်ရှိလေရှိသည်မူရစေဝါသုံးဆွဲတဲ့သူလူငယ်များကြား၌ယခုကာလကိုလူဖမ်းပွဲရသည်ဟုအထင်ကြီးအသိပေးတတ်ကြသည်လူဖမ်းပွဲရသည်တစားကန်လေးများ2019ခုနှစ်နိုဝင်ဘာလကုန်ပိုင်းကတောင်မွေမြို့နယ်အောင်မင်္ဂလာမှတ်တိုင်နှင့်နေထိုင်သည့်ထိုစဉ်ကအသက်18နှစ်အရွယ်သာရှိသည်သည်လူငယ်တူဆေးကြောက်3ဂရမ်ခန်းစာပမာဏဖြင့်ဖမ်းဆီးခံရသည်ခေမင်းရင်းနေသည့်မူရစေဝါဖျန်ချီရောင်းချသူထံမှငွေကျပ်တစ်သောင်းကိုဆေးကြောက်ဝယ်ယူပြီးအရင်ပြန်နိုင်ဖမ်းဆီးခံလိုက်ရခြင်းဖြစ်သည်ဝေါ်ကီဆေးကြောက်တစ်သောင်းပိုးလေးသွားယူဘော်ဒါတယောက်နဲ့တောင်းပြီးတော့အိမ်ပြန်လာတာအိမ်အောက်မှာပဲစောင့်ဖမ်းသွားတာမိမပါတာငါတို့သိတယ်ဆိုပြီးဘောင်းမြိတ်ထဲကရှာပြီးဖမ်းသွားတာဟုအဆိုပါလူငယ်ကပြောပြသည်အဆိုပါလူငယ်မှာမူရင်စေဝါလက်ဝယ်တွေ့ရှိမှုဖြင့်2003နှစ်အမိန်ချခံခဲ့ရပြီး2021ခုနှစ်လွတ်လပ်ရေးနဲ့ဇန်နဝါရီလ4ရက်တွင်သမ္မတဝင်မြင့်၏လူငယ်ချမ်းသာ권အမိန်ဖြင့်ပြန်လည်လွတ်မြောက်ခဲ့ရသည်ဈေးကြောက်3ဂရမ်စာကဆယ်ကျော်သက်လူငယ်တူအားအကျဉ်းထောင်၌နှစ်နှစ်ကျော်ကြာခံစေခဲ့သည့်အကြောင်းရင်းဖြစ်သွားခဲ့သည်နောက်ထပ်တစားကန်ဖြစ်ခဲ့သူကသင်ငန်းချုံမြို့နယ်မှာအသက်20အရွယ်လူငယ်တူဖြစ်သည်ဆရာနာသိမ့်မီနာကိုလောက်ကန်ရှာပါမှုကြောင့်ဆိုပါလူငယ်မှာအလုလက်မဲ့ဖြစ်နေခဲ့ရသည်သူတို့ပုံမှန်ဝင်ဝင်ရရှိစေသည့်တခုတည်းသောနှီးလိုက်မှာတဆင့်ငံမူရစေဝါရောင်းချခြင်းကိုခံယူခဲ့ပူသူတိုင်းဖြစ်သည်ဆရာနာတိုင်းပြည်နာရန်ကုန်မြို့၌မူရစေဝါမျိုးစုံကိုဖော်ပေါ်တည်တည်ရလွယ်တကူဝယ်ယူရရှိနိုင်လာခဲ့သည်ရဲများထံလိုင်းကြီးပေးထားသည့်မူရစေတိုင်းကြီးများကလက်ခွဲတိုင်းများထံဖြန့်သည်လက်ခွဲတိုင်းများကအဆိုပါလူငယ်လေးကဲ့သို့အလုံးမရှိသူမူရစေဝါတောင်းဆွဲတတ်သူလူငယ်များအားရှာဖွေကာတဆင့်ငံပြန်လည်ရောင်းချစေသည်အကျိုးမြတ်နေဖြင့်မူရစေအခမဲ့သုံးဆွဲခွင်နဲ့50ရောက်ခိုင်နှုန်းခန့်အမျက်ကြံစီသည့်နှုံထားဖြင့်မူရစေဝါကိုအကျွေးစနစ်ဖြစ်ယူကရောင်းချခွင့်ပြုသည်သို့သောအဆိုပါလူငယ်မှာ2021ခုနှစ်နိုဝင်ဘာလ၌အိမ်တွင်သုံးဆွဲရန်လက်ခွဲတိုင်စီမှပေးလိုက်သည့်မူရစေဝါအနေငယ်ဖြင့်လမ်း၌ဖမ်းဆီးခံရသည်ဒီကောင်သူ့ကျိတ်စီကနေအပြန်မှာအဖမ်းခံရတာပါလာရကအသည် WY တဒန်10လုံးတော့မပြေပါဘူးဟုအဆိုပါလူငယ်၏တငငယ်ချင်းကပြောသည်အဆိုပါလူငယ်အားဖန်စီချိန်တိုင်းရဲများက၎င်း၏လက်ဝဲမှမူရစေဝါများမိတိနေရာကရလာခြင်းပြက်သည်ကိုမေးမြန်းခြင်းမရှိဘဲမေးမြန်းပါကလည်း၎င်းနေဖြင့်ဖြေဝင်မည်မဟုတ်ဟုသိရသည်။ထောင်ထဲ၌မူရစေဝါတိုင်းများအားခေါကောင်လုခဲ့သူများမှတပ်ပေးကိုချိန်ထောက်ခံရသည့်အထိအနေရရှိ၍ဖြစ်သည်။ဒီကောက်မဖော်ဘူးလေဖော်လိုက်ရင်ထောင်ထဲမှာအသက်ခံရနိုင်တယ်လေမဖော်ရဲဘူးမဖော်ရင်အထဲမှာရေးစိတ်နေရမယ်လေဟုတငယ်ချင်းဖြစ်သူကဖန်စီခံရသည်လူငယ်ပြောပြသည်များကိုပြန်လဲပြောပြသည်ထို့ကြောင့်မင်းအဆိုပါလူငယ်မှာမူရစေဝါရောင်းချမှုဖြင့်တရားစွဲဆိုခံရပြီး1010နှစ်ခန့်ကြာခဲ့ရသည်အမှုရှာတဲ့လူဖမ်းပွဲရသည်ရန်ကုန်ရဲများကရခိုင်နှစ်များကစွာကပင်ရင်းသူနှစ်ဆင်ပြုလုပ်နေခြင်းဖြစ်သည်စီမံချက်ဟုမြင်တတ်ကလူဖမ်းပွဲရသည်များကိုစတင်လေးရှိသည်နှစ်ဆင်တရားရုံးသို့အမှုမြင်များတရားစွဲဆိုတင်ပို့စေသည်ဆိုခြင်းကရဲများအတွက်အလုပ်ပြီးမြောက်မှုရလအဖြစ်သတ်မှတ်ထားသည်အမှုနယ်သည့်ရဲသည့်အလုံးမလုံးသည့်ရဲဟုသည့်သဘောမျိုးလည်းဖြစ်သည်တရားခံပဲနှစ်ယောက်ဖမ်းနေအမှုပဲနှစ်ခုရှာရင်ဒါတွေကရဲတွေအတွက် performance ပေါ့ performance မကောင်းတဲ့ရဲကနေပြောင်းတာတို့ရာထူးမတိုးတာတို့ဖြစ်တာပေါ့ဟုအရှိပိုင်းခိုင်မှရဲရာရှိသူကပြောသည်ထို့ကြောင့်အမှုလို့တဲ့အခါရဲများကလူဖမ်းပွဲရာသည်ကိုစတင်ကြခြင်းဖြစ်ပြီးနှစ်ကုန်ပိုင်းချိန်ကာလများက၎င်းတို့အတွက်လူဖမ်းပွဲပြိုင်ဆိုင်ပြုလုပ်ရာချိန်များလည်းဖြစ်သည်အဆိုပါလူဖမ်းပွဲရာသည်များ၌မူရစေတိုင်းများနဲ့လက်ဝါးချင်းရိုက်ထားသည့်ရဲများကမူရစေဝါသုံးဆွဲသူများပြစ်မှတ်ထားဖမ်းဆီးလေးရှိသည်။လိုင်းချင်းယူထားသည့်တိုင်းများ၏နေရာများကိုတည်တော်လဲအမှုလိုနေသည့်နယ်မြေခံရဲများမှ၎င်းတို့စားပေါက်ပိတ်ဆင်မည်ဖြစ်သည့်အတွက်ဖမ်းဆီးခြင်းပြုမည်မဟုတ်ပေ။မူရစေဝါတိုင်းများထံမှဝယ်ယူကပြန်လာသူများစောင့်ကြောသတင်းတိကျရယူထားပြီးမှစောင့်ဆိုင်ဖမ်းဆီးထားခြင်းများကိုပြုလုပ်ခြင်းဖြစ်သည့်အင်းစိန်ကန်နာမှဆိုပေါ်တင်ဘန်းနဲ့ထည့်ရောက်နေရပေ။ကြိုက်တဲ့သူဝင်ဝင်လို့ရတယ်ဒါပေမဲ့အဝင်တလန်အထွက်တလန်သွားရတယ်ဒီကဝင်ပြီးဒီကပြန်ထွက်ရင်ထိတ်မှဆောင်နေရဲတွေကကုတ်ဖမ်းသွားလိုက်မယ်ဟုအင်းစိန်ကန္နာရက်ကွန်းနိုင်နေထိုင်သူတို့ကပြောသည်ထို့သူဖမ်းစီရရင်မူရစေတိုင်းများက
ye ru tan win twa le shi di tong swae tu mya de ma ye mya twa a mu sha pe yan ywe che tadin pe ya di mya le shi di ye ma lain chwe pyin ye mya twa jo saung pe ya di ya ta khu hu ti ya di ye ri ga mu lo bi so lu sha khai nei a ra so yin tait ngwe che ma shi de user re pe yang tha de cha dai de go pe ya de da re ga ta ge phan ta ge thong cha me tu re paw hu yan gaw a naw pain khai ain twe Muye sewa pian chi tu tu ga pyo pya di yin do lu ma sha pe ba ga aso ba muye sewa da nya lut lut lat lat yang cha kwe mi ya se yan twa yan mya ga lai lan pe pe da si di hu pyo di lu phan mwe ya di sa nei bi akhu kala ma na hong kong ywe ne tu ku kala phi ya yan gong yan mya yi lu phan mwe ya di sa tin ni bian bi phi di taung da gong taing gan chon myaw da gong a shi da gong myaw kala ba taung kala ba sa di myo nei mya nai ni kin a chain twe me စကောင်စီလောက်ကရင်နဲ့စစ်သားများပေါင်း၍မူရစေရှာဖွေဖမ်းဆီးမှုများပြုလုပ်လျက်ရှိနေသည်မူရစေတိုင်းများအရှိစရာရက်ွက်မများ၏လမ်းမများ၌နေရယူကလူငယ်များအဓိကရှာဖွေဆက်စည်ဖမ်းဆီးနေခြင်းလည်းဖြစ်သည်သူတို့မူရစေဝါရှာဖမ်းနေတဲ့ပုံမှန်ဘောင်းမီအိတ်တွေပတ်စံအိတ်တွေအဓိကဆက်တဲ့နိုင်ငံရေးကိစ္စဆိုဖုန်းကိုရင်ယူစတာအခုကဖုန်းမဆက်ဘူးဟုကိုယ်တိုင်တွေ့ကြုံရသည်ရန်ကုန်မြို့ကလူငယ်တို့ကပြောသည်ဆေးရနာသိမ်းပြီးနောက်စကောင်စီကတော်လန်သူများဟောတာအဓိကလိုက်လံဖန်ဆီးနေသဖြင့်ရန်ကုန်ရဲများအတွက်ယခုနေ့လူဖမ်းပွဲမှာအမှုရှာတဲ့ထက်မူရစေဝါတိုင်းများကလိုင်းချင်းမပိ၍ပြုလုပ်ခြင်းဟုမူရစေရောင်းချသူများကြားပြောဆိုနေကြသည်။တိုင်းကြီးကြီးကပြူစောထီရေကြီးပဲဒီဘဲတွေကလိုင်းချင်းမပိတော့ဘူးအဲ့ဒီတော့သူတို့ကိုဖမ်းလို့မရတော့လိုင်းချင်းရအောင်ရှောက်ဖမ်းနေကြတာဟုတောင်တော်ကုန်းမြို့နယ်မှာမူရစေဝါလက်လီရောင်းချသူတို့ကယူဆပြောဆိုသည်။ယင်းကြောင့်တိုင်းကြီးမဟုတ်သေးလက်ခွဲတိုင်းများမှာမူရစေဝါရောင်းချခြင်းအားခဒရယနာထားလိုက်သည်ဟုသိရသည်ကိုလဲပါသွားပြီးရက်ွက်ထဲဝင်ဖန်းအောင်ပြူတွေကဖမ်းမခံရဘူးပြူမဟုတ်ရင်ဝင်ဝင်ဖမ်းတာတွေလုံးမအဲ့ဒါကြောင့်ခဏနာထားတယ်ဟုအရှိတကုံမြို့နယ်မှာမူရစေဝါလက်ခွဲရောင်းချသူတို့ကပြောသည်အပင်ကိုမြောစာကျွေ၍အခက်ဝေရန်ကောင်းရဖျားကိုခုံစက်ကောင်စီလောက်ခံရဲများသည်ဆရာနာသိမ့်မင်းအောင်မူရစေဝါနဲ့ပတ်သက်ပြီးတိတိတသားပင်လက်လျူရှုထားသည်ဟုသိရသည်နယ်မြေကန်လူမိုက်များတရင်ပေးပြူစော်ထီများဖြင့်မွေးမြူကမူရစေဝါကိုလွတ်လပ်စွာရောင်းချခွင့်ပေးထားသည်ထို့ကြောင့်ပဲရန်ကုန်မြို့၌ဆက်အနာသိမ်းမင်းအောင်မူရစေဝါများပိုးရပေါများလာပြီးလူငယ်များပြားမူရနှုတ်နှစ်ကုံဒီများသာဖြစ်လာသည်ထို့သောရန်ကုန်ရဲများကစက်ကောင်စီအတွက်လှုပ်လှုပ်ပေးနေသည်မူရစေဝါတိုင်းများကိုဖမ်းဆီးခြင်းမပြုဘဲမူရစေဝါတိုင်းများကြောင့်မူရနှုတ်နှစ်နေကြသူလူငယ်များပြစ်မှတ်ထားဖမ်းဆီးရန်ကြိုးစားနေခြင်းဖြစ်သည်အချိန်ဒီမှာမူရစေဝါဈေးကွက်ဟူသည့်အစ်ပင်ကြီးကြည်ထွားရှင်တန်ရင်မြေဩစာများဝဝလင်းလင်းကျွေးနေပြီးအကိုင်းခက်များဝေစာလာရန်ကိုင်းဖြားကိုင်းနာများကိုခုတ်လိရှိသည့်သဘောပင်ဖြစ်သည်အဆိုပါမူရစေဝါဈေးကွက်တပင်ကြီးကရန်ကုန်ရဲများအတွက်ငွေရင်းကြီးလည်းဖြစ်နေကလူငယ်များမူရင်နုံနေနေခြင်းကလည်းစက်ကောင်စီအတွက်တောင်းလန်သူနည်းစီသည့်အချိုးမြက်ကိုရရှိစေသည်လူငယ်တွေဈေးကိုဈေးပေါ်ပေါ်တိုင်းရကုန်တော့ဈေးသမားတွေများလာရောအဲ့ဒီတော့အာနာရှင်ကိုတော်လန်ဖို့လည်းစိတ်ဝင်စားတော့ဘူးအထင်ပြေးဈေးချဖို့ပဲတွေးကုန်ကြတော့ရောပေါ့ဒါပါပဲဇိုးတွေကိုတမင်အရင်ထပ်ပေါအောင်ဈေးတွေဖြန့်ချခိုင်းနေလူငယ်တွေစားဝတ်နေရေးမဟုတ်ရဲ့အပြောပါမူရစေးနေပဲနေနိုင်ငံရေးဘက်လှက်မလာတဲ့သဘောပါပဲဟုရန်ကုန်မြို့မှာအမိမဖော်လို့သူနိုင်ငံရေးလေလာသူတို့ကယူဆပြောဆိုသည်ဆလဘေးစကောင်စီကဒရုန်းများအသုံးပြု၍တိုက်ခိုက်မှုများပြုလုပ်လာပြီးဒရုန်းပုံးများကိုကပ္ပစာများတွင်စမ်းသပ်ထုတ်လုပ်နေဆွဲကြောင်းရောက်ကိုတင်ဆက်ပေးပါမယ်။စစ်ကောင်စီကစီးရေးပြင်းထန်နေသည့်ရှေ့တန်းတိုက်ပွဲများတွင်ဒရုန်းများကိုအသုံးပြုလာပြီးဒရုန်းပုံးများကိုပြည်ပအနည်းပညာရှင်များအကူအညီဖြင့်ကောက်ွယ်ရေးပစ္စည်းထုတ်လုပ်ရေးဆက်ယုံကပ္ပစာများတွင်စမ်းသပ်ထုတ်လုပ်နေကြောင်းသိရှိရသည်။စစ်ကောင်စီတများသည့်ယခုဒီဇင်ဘာလနောက်ဆုံးပတ်မှစတင်ပြီးဒရုန်းများပြည်ပနိုင်ငံများမှတင်သွင်းနေပြီးဒရုန်းပုံးသီးများကိုလည်းစမ်းသပ်ထုတ်လုပ်နေသည်ဟုသတင်းများထွက်ပေါ်လာပြီးနောက်စီးရေးရှိန်မြင့်နေသည့်ဒေတာများတွင်ဒရုန်းများစတင်အသုံးပြုလာခြင်းဖြစ်သည်ဟုဂင်းနီပြည်နယ်တွင်တိုက်ပွဲဝင်နေသည့်တောင်လိုင်းတပ်ဖွဲ့ဝင်တို့ကပြောသည်အခုတိုက်ပွဲတွေမှာစစ်ကောင်စီကခါမီခါဇယ်လို့ခေါ်တဲ့ဒရုန်းတွေကိုစာသုံးနေတယ်။အဲဒီဒရုန်းတွေကရုရှားက upgrade လုပ်ထားလို့ပြင်းအားတွေလည်းမြင့်နေဟုဂင်းနီပြည်နယ်တွင်တိုက်ပွဲဝင်နေသည့်စစ်ရေးတရေမြတို့ကပြောသည်ထို့ပြင်စစ်ကောင်စီသည်ဒီဇင်ဘာလ29ရက်နေ့ကစပြီးစကိုင်းတိုင်းထိကြိုင်မြို့နယ်တွင်တိုက်ပွဲများတွင်ဒရုန်းပုံးများကိုတံပြန်အသုံးပြုတိုက်ခိုက်လျက်ရှိသည်ဟုTeaching Revolution TR ထံမှသိရသည်ရင်းတိုက်ပွဲတွင်ရခိုင်တပ်တော်ရေကစစ်ကောင်စီ drone တစ်စီးကိုဖျက်ချနိုင်ခဲ့ပြီးအဆိုပါ drone များသည်တရုတ်နိုင်ငံထံ6လက် drone များဖြစ်သည်ဟုဆိုထားသည်တော်လိုင်းရင်းတပ်ဖွဲ့များ၏ drone အန္တရာယ်ကိုရင်ဆိုင်နေရသည့်စစ်ကောင်စီတပ်သည်တံပြန်တိုက်ဆက်ဆင်နေသည့်အနေဖြင့် drone သင်္ဘောများကိုလျှို့ဝှက်လုံဆောင်နေပြီးကင်းနီပင်နယ်တွင်ရှဟတ်ဟုခေါ်သည့်
kamikaze drone များကိုအသုံးပြုနေကြောင်းတတွင်းသတင်းမြေများထံမှသိရသည်အားပြီးနောက်ဆက်မှုအတွက်ကျေးဇူးတင်ပါတယ်ရှင်